ဆွေးနွေးငံ့အနောက်တောင်ပိုင်းခူမမိုတိုစီရင်စုမှာမိုသက်ထဆွာရွာတုံးမှုကြောင့်ရည်ကြီးရေရှံမှုတွေနဲ့မြေပြိုမှုတွေကြီးကျယ်ဖြစ်ပွားခဲ့တဲ့အထက်အနည်းဆုံးလူ၂၀သေဆုံးပြီး၄ဦးပျောက်ဆုံးနေတယ်လို့အာဏာပိုင်တွေကပြောပါတယ်။ဒါ့အပြင်ခူမဒေတာကရေလွှမ်းမှုမှုဖြစ်ပေါ်နေတဲ့နေရာတစ်ခုကဘိုးဘွားရိတ်တာတခုမှာတော့လူ၅၀လောက်ပိတ်မိနေခဲ့ပြီးအဲဒီတွေကနေကယ်ထုတ်ခဲ့သူ၁၄ဦးမှာလည်းသွေးပေါင်ချိန်ခနာကိုအပူချိန်နဲ့သွေးခုန်နှုန်းတို့လိုလက္ခဏာတွေပြသကြခြင်းမရှိတော့ဘူးလို့သိရပါတယ်။ အဲ့ဒီဒေတာကလူနေဧရိယာတော်တော်များများမှာစံချိန်တင်မိုးရွာသွန်းမှုကြောင့်ရေလွှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးလက်ရှိမှာတော့မိုးရွာသွန်းမှုအချိန်ရော့ကျသွားပြီဖြစ်တယ်လို့သိရပါတယ်။နေရာဒေသဆက်တက်ခုမှာလည်းမြေရေရှမ်းမှုတွေဖြစ်ပေါ်ခဲ့ပါတယ်။တတိယညဦးဒေတာ겐တွေကိုအဲ့ဒီနေရာကနေဆေးရုံကိုညရင်းချင်းပို့ဆောင်ပေးဖို့အတွတ်ဂျပန်ကိုပိုင်းကောက်ဝဲရေတပ်ဖွဲ့ဝင်တွေကအပူတပင်လှူဆောင်ခဲ့တယ်လို့လည်းအာဏာပိုင်တွေကပြောပါတယ်။ ဆာဂရာဒေတာကခရိုင်20လောက်မှာလေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေကြောင့်လမ်းပန်းဆက်သွယ်ရေးပြတ်တောက်မှုဖြစ်ပေါ်ခဲ့တယ်လို့သိရပါဗျ။ဇွန်လ9ရက်နေ့ကယတ်စုရှီရိုမြို့မှာအရေးပေါ်အကူအညီတောင်းခံမှုတွေရှိခဲ့တဲ့ချိန်ထဲဒေသခံတချို့ဟာမူလာရန်ချောင်းဟောင်းတစ်ခုမှာရာကြီးခုန်လုံးနေရတယ်လို့ NHK သတင်းဌာနကဖော်ပြခဲ့ပါဗျ။အာနာဘိုင်တွေကဒေသခံနှစ်သိန်းကျော်ကိုဘေးလွတ်ရာရွှေ့ပြောင်းမှုညှင်ကြားထားပြီးကိုပိုင်ကာကွယ်ရေးတပ်ဖွဲ့ဝင်တစ်ထောင်လောက်ဟာလည်းကိစ္စကြီးသမားတွေကိုအကူအညီပေးနေတယ်လို့သိရပါဗျ။ ဂျပန်နိုင်ငံမှာဇွန်လ9ရက်နေ့ညပိုင်းအထိမိုးတဲထန်စွာဆက်လက်ရွာသွန်းနေလို့ခမ်းမန်းထားသလိုအဲ့ဒီဒေသမှာအခုလောက်မိုးရေချိန်ပမာဏမျိုးရွာသွန်းခဲ့ခြင်းမရှိတော့ဂျပန်မိုးလေဝသအေဂျင်စီကပြောကြားထားပါရစေ။